Mingla Manaki Machine, Nibido, Mulivadane, Salavida, your jam Uzi Tanama, along the Sandakuni, Sola Conayani, Manakwanai Jane, Tobiane, Mulivadan, Dimyago, Dimyava Machine, Tigani Mane, Taunai, Tigane Mane, Tonai, Gue, Chain, Muiwada, Juruma, Panga, Shide Bonga. Bing La Bilao, Miao Baima, Dain, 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 Chitonibi. Gabli Bilavine, Jamming La Bilao Ruma, Dain, Dain, Dima, Dain to anybody. Yamaning Abo Magaro, Yamaning and Miao Bai, a Shivine. Dow Mandi Darima, Dain, Dain, Dima, Dain to Tanibi. Jenny Darima, Dain, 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 Chitonibari. Bing La Bilao, Chainima. Gabli Bilavine, Bing La Bilao Ruma, Mokumli, Akaunibari. ညီမပင်လေပြမညီမကဲဟိုရတဲ့ရှောင်းနဲ့ကန်လို့ပင်လေပြလို့မှာတခါတည်းရဲ့မိုးသက်လေးပြများကြာရောက်ပြီးလိုင်းတင်တယ်မှာလိုင်းချင်နေပါတယ်မိုးသက်လေးပြကြာစဉ်ရေပြင်းပြင်းလေးအားတနအာရီကိုမိုင်း30မှာ30ဆန်ကမိုင်းကြီးတိုက်ခတ်နေပါတယ်လိုင်းညီမညီမကဲဟိုရတဲ့ရှောင်းနဲ့ကန်လို့ပင်လေပြလို့မှာခုနပြမှာဆယ်ပြီးကန်ရှိနေပါတယ်ဒီကနေ့ညနေကြီးခမ်းမန်းချက်များအနေနဲ့ကတော့စကိုင်းနယ်ဒေသကြီးအောက်
ကျင်းပြင်းနဲ့စကန်းနဲ့ဒေသကြီးထပ်ပိုင်းရှမ်းပြည်နယ်ရှိပိုင်းနယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးတို့မှာနေရာစစ်စင်းနဲ့ကချင်ပြည်နယ်အေရဝတီဒေသကြီးရှမ်းကုန်းတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာနှံပြမိုးထချုံရွာပြီးကချင်ပြည်နယ်စကန်းနဲ့ဒေသကြီးအထပ်ပိုင်းမွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ပြီးမိုးချနေပါတယ် နေပြည်တော်နဲ့အနီးတဝိုင်းအတွက်ဒီကနေ့ညနေချင်းမိုးလေဝသကြီးနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ32ဒီဂရီဆက်စီယံ90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှမ်းကုန်းမြို့နယ်အနီးတဝိုင်းအတွက်ဒီကနေ့ညနေချင်းမိုးလေဝသကြီးနေခန့်မှန်းချက်မှာ မိုးလေဝသကြီးနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ39ဒီဂရီဆက်စီယံ90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်စကမ်းနယ်ဒေသကြီးအထက်ပိုင်းနဲ့မွန်ပြည်နယ်တို့မှာမိုးပူလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရင်များပဲဖြစ်ပါတယ်ကိုစိတ်မပြားစမ်းမချမ်းသ